今年嘛，咯，就喏，顶几只人啊出来讲的呢，就喏，伊大概嘞，特别还有就喏，表表不新鲜吧嘞。吃这个皮表家了都利息不么咯？这皮嘛，阿用三亩奶巴了耶，一打啥皮干那哈呢呢？恁家呢是不稀来着？就喏路你那咯，地无处有路，这皮路出来有，水电皮阿没打完洗的路就喏有啥来着？今年不买嘛，就喏，就喏个皮路就喏，好表面路就喏松撇他完了，就喏撇单个样嘞。如果小嘛，主要重要的有，就那个皮皮，比如崩破叉子来说了，就那金皮多没，是是没皮吧嘞。今天也来清理的嘛，苦在那三个老师，就那那个在那老了，悄悄老了，就那表面清嘛，就那也来个皮一点的皮了，就那一抓不是真细吧嘞。顶几只零啊，是吧？定期打出来，阿妈打表了吧？个零二说就打新了吧？那巴黎是干一把呗？哎咯，定期打个零二出了，就那不追求嘛？买呀，打呀，给呀有，就那个表呢，就打新表嘞，也有就那表表面，谁姑娘的高龄我有了吧？第一定期打个零二出来，就那一打个嘞，个表不也那没吧？他就那的。像明明水莲都脱回来，个价位的没个钱嘛，就那一个个别不也高人物，就那今年发表为高人品，就那有差了吧？哎了，就那个别里就那杀鸡了，就那路杀比瓦那巴勒卡家了，就那话个别伊的付出的伊的高米。哎，隔壁的屋主的哈，就那路也啥事也掉，隔壁啥事也掉也。那龙地不偏的不，西村来郊外里边偏的。就那路嘛嘞，七星高一路，七星下来好跑。对呀，就呀，偏当下嘞，郊外里收藏比较。俺那呢，来了就那，这里对比嘛，就那话，一打三比六。没超越了啊！每间吊业，但是有这里外表没破的了呗。正常路嘛嘞，隔壁路五处不五，一路没破越吧嘞？一路没破，当然比嘛人，正常人呢嘛老年啊，家老吧嘞。哎呀，我正常人最苗有没破进出来，隔壁路要一个不吧嘞？一个一条路家吧呗。走到那边，这车两杆扫荡里面跑边过一个路，那土地也增加了，就那里，个青皮呢，腿嘛抽的，个青皮呢，没个人嘛，就那跑边呗，就那一个边里，就那奶奶拍边吧，我们。你这青皮呢，没个人啊，那超十多公里。伊比拉嘛，抽的，麦克森嘛，抽三年五年苗，可是比那呢，起码抽的吧？你那是可是比那苏阿嘛抽的吧？他伊拉了就那下雪山水湖那嘟嘟，不愿留开了吧？隔壁讲的呀，盐水苗没发钱，为了那来，盐地的培养水产，那片你的表面不冷。要从乱球，隔壁班用得微微，没屋的哦，俺都要你，没到牛你穿一比嘞，谁你主人，人马不安，辩论微微，老家嘞，古巴一打，把我帮死，人你没破，人瑞面说，隔壁隔壁隔壁，就那嘛，苦，那是亲家嘞，就那话，就那个那样。对股票呢，你他妈要，就那，你是啊那些，是你要干的，就是你那个那些个，就那股票嘛，没有这个嘛，俺都要你呀，哎嘛，俺都也，因为嘛，批的呀，今年去比如六月不话的呢，就是批单呢，就那，就那，哎，还有一个比较破价，我注意一下，第二个，六老干的跟瓜比，
ရေးရတဲ့စာရည်လို့မရှိပါဘူးအဲ့ဒီလိုပဲဒီနေ့ကျွန်တော်ကလည်းကျွန်တော်ကပြားကြီးဟာကျွန်တော်ရင်သွေးတွေကိုဒီရှစ်ရှင်သနာတရားချမ်းချုပ်ဆိုတဲ့ဒီယတ၉ပါးတဲ့နေလွတ်ထွက်သွားပြီးရေးလို့မရပါဘူးအဲ့ဒီယတတွေနဲ့ပေါင်းစည်းပြီးတော့ကျွန်တော်ကပြားကြီးကိုရင်သွေးတွေကိုမွေးဖွားကြတာပါလို့ဒါကကျွန်တော်ဒီပြန်မှာကျွန်တော်တင်ပြချင်တာကောင်းပြီကျွန်တော်ကကပြားကြီးကြောင်ရေးကြမယ်ဟောကပြားဆိုတာဘယ်မှာရှိတာလဲဒီဟာကြီးကိုကျွန်တော်ကြင်ပြကြမယ်ရက်မယ်ကပြားဘယ်မှာရှိတယ်လဲအဲ့ဒါကတော့ကျွန်တော်ကပြားတစ်ပုဒ်ရေးဘူးတယ်ကျွန်တော်အခုကျွန်တော်ရေးတဲ့ကပြားလေးကိုကျွန်တော်လည်းဆက်ဆက်ကြည့်တယ်ပေါ့လေဒီဟောပြောပွဲရှိတဲ့ခါကျကျွန်တော်ဟောဖြစ်တယ်အဲ့ဒီမှာကျွန်တော်ကပြားတီရှိရရက်ကိုတွေ့ရှိခြင်းဆိုပြီးကျွန်တော်ရေးတာရှိပါတယ်ဒီကပြားဟာအော်စတြေးလျနိုင်ငံကဘာသာပြန်နဲ့ဆက်ကြပုတ်ထဲမှာလဲဘာသာပြန်ကြပြဖြစ်ပါသွားတဲ့ကြပြလို့ဖြစ်ပါတယ်ဒီကြပြလေးကတော့ကျွန်တော်တို့ဘော်ရဲမဂဇင်းမှာကျွန်တော်ရေးခဲ့တဲ့ကြပြပါ1984ခုဆိုတော့ကရေးခဲ့ဆိုတော့ကျွန်တော်နှစ်ပေါင်း30လောက်ရှိသွားပါပြီဒါပေမဲ့နှစ်ပေါင်း30ကြာတော့လည်းပဲကျွန်တော်ကြပြဟာဒီနေ့ထိပတ်ကြောက်တင်ခံနိုင်သေးရဲ့လို့ပဲကျွန်တော်ခံယူထားပါတယ်ဒါကြောင့်ဒီနေ့ပွဲမှာဒီကြပြလေးကိုလည်းကျွန်တော်ရွတ်ပြစီချင်ပါလေအဲကျွန်တော်ကပြားတွေကနားမနေနိုင်စရာဆက်ဆက်တွေးတောလို့မရတဲ့ဟာတွေကျွန်တော်ဒီမတင်ပြပါဘူးအားလုံးနားလည်နိုင်တဲ့ကပြားကြီးကျွန်တော်မော်ဒန်ကပြားဆိုရင်မဲ့လူတွေဖတ်ရင်နားလည်ရတယ်ဒီကပြားမျိုးပဲကျွန်တော်တင်ပြပါပဲတချို့ကမော်ဒန်ဆိုလို့ရှိရင်ကပြားတွေကနားမလည်ဘူးနားမလည်ဘူးဆိုတော့ချစ်ကိုရောက်သွားတယ်ရောက်သွားတဲ့ခါကျတော့ကျွန်တော်ကဒီစာဖတ်ပြည့်တတ်ကိုပြီးတဲ့ကြပြားဟာကျွန်တော်ပြီးတဲ့ကြပြားကိုနားဝင်လဲမှရမယ်နားမလဲဆိုတော့ကျွန်တော်ရေးတဲ့သူလည်းအလကားပါပဲဖတ်တဲ့သူလည်းအလကားပါပဲအချိန်ကုန်လာရှိတာပါပဲအဲ့တော့စာဖတ်ပြည့်တတ်နားမလဲတဲ့ကြပြားတွေကိုကျွန်တော်တို့ဟာစာဖတ်ပြည့်တတ်ကိုမပြီးချင်ပါဘူးနားလဲတဲ့ကြပြားတွေပဲပြီးချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ကြပြားတရှိရရက်ကိုတွှိရှိဆိုတာလေးကိုကျွန်တော်တင်ဆက်ကြည့်ပါဦးမယ်ဒီက1984ခုနှစ်နိုဝင်ဘာလတော့ Bore Magazine မှာအမှတ်တရလေးပါပဲနော်။ကြပြားတရှိရရက်ကိုတွေ့ရှိခြင်း။ညညမိုးညဆောင်းညများစွာကြေတာရာပြောက်လာဝပုံရှုပိုးဆုံးကျူးငယ်ဘယ်စီမှာ။အလင်းတစဆုတ်မရမီစာလိုညတွေအတင်ချီ။ငါဘဝညနဲ့ပေါက်ဖက်ပြက်ကြိဟောင်းတွဲလောင်းချိတ်ဆွဲအခန်းထဲမှာဘာလဲဘယ်လဲမေးစီအောင်ဆက်ယုံတွင်မှာလေကွင်းထဲမှာပလက်ဖောင်းဝတ်မှာဇီးထဲမှာရမ်းပေါ်မှာဘဝထဲမှာကြပြားတွေရှိတယ်ကြပြားဤတီရှိရာငါသိပါပြီကြပြားမြင်းရိုင်းညတတိုင်းလွန်အောင်ဒုံဆိုင်နေအရှိကွင်းစီရောင်ဤလွင်မြူနေသိကူတီအဲ့တော့ကျွန်တော်ကကျွန်တော်ကပြားကိုကျွန်တော်ကဘယ်မှာသွားရှာမလဲအခန်းထဲမှာရှာလို့မရပါဘူးစာရေးဆရာကပြားဆရာဆိုတာပြည်သူ့ဘွားထဲမှာဆင်းရပါတယ်ပြည်သူနဲ့ထိတွေ့ရပါတယ်ပြည်သူနဲ့တသားတိုင်းနေရပါတယ်အဲ့အမှပြည်သူရင်ထဲမှာရှိတဲ့ခံစားချက်တွေကိုကျွန်တော်သိပြီးတော့တခြားစာဖတ်ပြည်သားစီကိုဆင်ပွားပြန်ပြီးတော့ပြေးဝေရပါတယ်ကျွန်တော်ခံစားရတဲ့ဝေနာကိုကျွန်တော်ကအမျှဝေရပါတယ်။ဒါကြောင့်ကျွန်တော်ကြပြားတွေကိုခုနကကျွန်တော်ရင်သွေးတွေကျွန်တော်မွေးဖွားလိုက်မယ်။ကြပြားတရှိရကကိုတွေ့ထားပြီ။တွေ့ဆိုင်ပြီးကောင်းပြီ။ဒါပြီးကျွန်တော်ခံစားသူဆိုတဲ့ကြပြားလေးပုတ်ကျွန်တော်ရေးမိတယ်။ခံစားသူဆိုတော့မန္တလေးအောင်မြင်မဂ္ဂဇင်းမှာရေးခဲ့တဲ့ကြပြားလေးပါ။ဒါလေးလည်းကျွန်တော်ဒါနဲ့တစ်ဆက်တည်းပဲကျွန်တော်ဖတ်ပြသွားလိုက်ခြင်းနဲ့ခံစားသူကမန်လေးအောင်မြေမဂ္ဂဇင်းမှာ2009ခုနှစ်မတ်လရေးတာပါသူတို့လည်းတနေ့တခါဒီစာစော်နေဒီမှာထုတ်တက်တဲ့မဂ္ဂဇင်းတစ်ခုပါပဲနောက်ပိုင်းတော့ကျွန်တော်လည်းတိတ်တော့မြေးပြပေါ့ခံစားသူဆိုတာကျွန်တော်ခုနကကြပြားလေးတွေကာယံလေးနဲ့ချိတ်ဆက်ပြီးရေးသွားတာ
ဒီကားကျွန်တော်လွတ်လပ်ကာယနဲ့ကျွန်တော်ရေးထားပါတယ်မော်ဒန်လည်းခေါ်လိုက်ရမှာခံစားသူတချို့ဥကောင်းတဲ့တဲ့မှန်တချို့ရင်ဘတ်ပေါ်ရှက်ထီတချို့နှလုံးသားတဲ့တဲ့မှန်တချို့လွဲချော်သွားကြီးဝိတုကြည်စံနဲ့ပြစ်ပြစ်ကြပြားများနဲ့ပြစ်ပြစ်စာချစ်သူစာဖတ်သူဟာရတ္တပြစ်မှတ်ကြည့်ပါပဲအဲကျွန်တော်ရေးလိုက်တဲ့စာကြပြားဝိတုချွတ်လဲဆောင်းပါရှေပေါ့ဒါဒီစာဖတ်သူရဲ့ရင်ထဲကိုရောက်ချင်မှရောက်မရောက်ချင်လည်းမရောက်ဒါကျွန်တော်ရဲ့အရေးချင်းကျွန်တော်ရဲ့အတတ်ပညာကျွန်တော်ရဲ့ဒီဖတ်ချင်ဆိုရယ်ဖြစ်အောင်အရင်ကတစားဆင်မှုတွေနဲ့လဲဒါသက်ဆိုင်မှထင်တယ်နောက်တစ်ခါကျတော့စာဖတ်သူနဲ့ရေးတဲ့သူရဲ့အကွာအဝေးအနီးအဝေးပေါ့စာဖတ်သူကမြင့်နေသလားစာရေးသူကနှိမ့်နေသလားစာရေးသူကမြင့်နေသလားစာဖတ်သူကနှိမ့်နေသလားဒီလိုအတိုင်းအတာကွာဝေးရရနောက်ကအသက်ရွယ်ခြင်းဖြတ်သန်းတဲ့ခစ်ကာလာခြင်းကွာခြားသွားတဲ့ခါကျတော့ကျွန်တော်တို့ပေးတဲ့ပေးခြင်းတဲ့ message တွေဝိတုကပြတွေဆောင်းလိုက်တဲ့ပေးခြင်းတဲ့ message တွေဟာတချို့ကခေါင်းတဲတဲ့မှန်တယ်ကျွန်တော်ပြစ်ချက်တယ်။အုံနောက်ထဲပြရောက်တယ်။နှလုံးသားလည်းမရောက်။တချို့ကကျွန်တော်ပြစ်ချက်တယ်နှလုံးသားလည်းတဲ့တဲ့ရောက်တယ်။ခေါင်းလည်းမရောက်။တချို့ကကျတော့ပြစ်လိုက်တယ်ရှက်ပဲထိသွားတယ်။သူတို့မှတာမန်လေးပဲရလိုက်တယ်။အပြည့်ဝစာရေးသူပြီးခြင်းတယ်ဟောအပြည့်ဝမရောက်။တချို့ကျတော့လည်းပြစ်လိုက်တယ်ချော်သွားတယ်။စာဖတ်သူလုံးဝမထိအဲ့လိုကြပြားလေးတွေလည်းကျွန်တော်တို့ကဟိုတွေ့ရကြုံရတာပါလေဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကစာဖတ်သူတော့ပြစ်တာပဲကျွန်တော်လည်းဘလောက်တဲ့တယ်ခေါင်းမှန်မလားနှလုံးသားမှန်မလားရှက်ပဲချိမလားလွဲချော်သွားမလားကျွန်တော်လက်တဲ့အပေါ်မှာမူတည်တော့ကျွန်တော်လက်တဲ့ဆိုတာကျွန်တော်ရေးတဲ့အကြောင်းဟာစာဖတ်သူရဲ့နှလုံးသားကိုဖောက်ထွင်းသွားမလားအုံနောက်ကိုဖောက်ထွင်းသွားမလားဒါကစိုင်းဆက်တော့ကောင်းတယ်ကြပြားဆက်ကောင်းတယ်ကြော်ကြရဆိုတာဒီချက်တွေနဲ့သွားတိုင်းတာကြကျွန်တော်ကရရပြေးမြအကုန်လက်ခံလို့မြောက်ချွတ်လဲကျွန်တော်မှဘေးချော်ထွက်သွားရင်လည်းအများကြီးရှိရပါလိမ့်နော်အဲ့တော့ကျွန်တော်ကကောင်းပြီဒီလိုကျွန်တော်ရင်သွေးတွေမွေးဖွားခဲ့ရတယ်ကြပြားကြီးလိုက်ရှာခဲ့ရတယ်စဖတ်တူပြစ်လိုက်ကြကောင်းပြီဒီနေ့ခစ်ခါကြတော့ကျွန်တော်ကဘူးဖြတ်တန်းသွားရတော့ကျွန်တော်ဘော်ရင်နမ်ဒီမာနေရခါကနမ်ဒီဘော်ရင်သတ်ထွေတဲ့ကြပြားကြီးကျွန်တော်ရေးပြစ်တယ်ဘူးထူလည်းရေးပြစ်တယ်တချင်းပြည်နယ်ကျွန်တော်ရောက်လာတဲ့ခါကျတချင်းပြည်နယ်ရဲ့ခံစားမှုတွေငွေတက်လေးတွေကျွန်တော်ရေးရပါတယ်ဒါမှကျွန်တော်ရောက်တဲ့နေရာဒေသကိုကျွန်တော်တာဝန်ကြည့်တယ်လို့ကျွန်တော်ခံယူပါတယ်နောက်ဆိုရင်ဒီမှာတော့ဒီမြန်မာနေပြီးတော့ဒီကထမင်းစားပြီးတော့ဒီကိုနေထိုင်တဲ့ဤနလားပတ်ဝန်းကျင်လေးရဘဝတွေကိုမျက်ကွယ်ပြုထားမှာဆိုရင်ကျွန်တော်စာရေးဆရာကဗျာဆရာတွေကတာဝန်မကြည့်ဘူးလို့ခံစားရပါတယ်ကျွန်တော်ဒီနေ့ချင်းပြည်နယ်နဲ့ပတ်သက်တဲ့ဝှထုတွေကြပြားလေးရေးခဲ့ပေမဲ့ဒီနေ့ကျွန်တော်နည်းနည်းကြပြားတူရာလေးတွေနဲ့များများစုံစုံနဲ့ပါသွားခြင်းလို့အကြောင်းအဆောင်လို့ကျွန်တော်ကြပြားလေးယူထားပါတယ်ပြီးတော့ကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းနေပြီးတော့မြန်မာပြည်မြောက်ပိုင်းဖြစ်တဲ့ပချင်းပြည်နယ်ကို1990ခုနှစ်မှာရောက်လာကျွန်တော်ရောက်လာတဲ့ခါမှာကျွန်တော်အသွားအကျဉ်ဆုံးဒေသမြေဆုံဒီလာပါအခုချိန်ကြီးလဲကျွန်တော်တို့တွေ့ရတဲ့မိတ်ဆွေတွေဟာမြေဆုံနေပဲပြောနေကြတာရောက်လာရင်မြေဆုံလိုက်ပို့ပါအဝေးတယ်28မှန်းလောက်ဝေးတယ်အချိန်ကလည်းဘလောက်ကြာမလဲရက်ရမလားဒါဆိုရင်ဒီလိုပေါ့ကျွန်တော်မိတ်ဆွေတွေကျွန်တော်ဂုံလူစရာပြရစရာကောင်းတာမြေဆုံပါပဲဘာကြောင့်လဲဆိုတော့ငငယ်ရေကပထဝီမှာတင်ခဲ့ရတာကြောင့်ပါအဲ့တော့ကျွန်တော်လည်းဒီရောက်လာတဲ့ခါကျတော့ကချင်ပြည်နယ်ရဲ့ဒီအငွေ့တက်တယ်ပေါ့ကချင်ပြည်နယ်ထိတွေ့ရတဲ့ခါကျကျွန်တော်ကစက်ပြီးတောက်မယ်ခေါ်ပြီးတောက်မယ်နော်ကချင်ထမင်းကချင်ဟင်းကချင်လို့ချက်ထားပြီးစားကြမယ်နော်ကချင်စကားလေးမတော်တော့ပြောကြမယ်တင်ကြမယ်ဒီငွေ့တက်တရားကျွန်တော်ကဟိုလက်လက်ဆက်ဆက်ပေါ့လေတွေ့ကြရအောင်အဲ့ဒီအချိန်မှာကျွန်တော်ကြပြာရည်ပစ်ပါတယ်ကျွန်တော်ယင်တကာဟောပြောပဲတော့လေကျွန်တော်ကြပြာအဒီကြပြာကိုရွတ်ပြောက်ပါတယ်ကျော်လဲဒီနေ့လဲဒီကြပြာကိုကျွန်တော်ရွတ်ပြောက်ပါဘာကြောင့်လဲဆိုတော့ဒီကျွန်တော်ကမြစ်ဆုံကကျွန်တော်ချစ်တဲ့မြစ်ဆုံကဒီအေယာဝတီကတနင်္ဂနွေလောကနေပြီးတော့ဒီဆယ်ဆောင်မဲ့ဟာနဲ့ပတ်သက်ပြီးတော့တန့်ကွက်ကြရရှုပ်ချရရှိပါတယ်เนาะဒါကျွန်တော်ကြပြားရေးတဲ့ခါတော့
ဒါလည်းမရှိသေးပါဘူးဒါပေမဲ့ကျွန်တော်တို့ဒီနေ့ပြောနေတာအဲ့ဒီဟာကိုကန့်ကွက်ဖို့ရှုတ်ချဖို့ကျွန်တော်ပြောမှာမဟုတ်ဒါကသူကဏ္ဍတက်ကျွန်တော်ကဗျာဆရာရဲ့အလုပ်ကိုကဗျာဆရာလုပ်တယ်ကဗျာဆရာယတ္တနဲ့အလင်္ကာနဲ့အမှုပညာဖွဲ့တဲ့ခါမှာကျွန်တော်ကဒီနေ့ခေတ်တင်းကြံတယ်ဒီမှာပါနေလို့ပဲဟာဘယ်စီမံကိန်းကဘာမကောင်းဘူးအစိုးရဘာလို့လဲဘာဖြစ်တယ်သမ္မတကြီးကဘာဖြစ်တယ်ကျွန်တော်ကဒီလိုမပြောကျွန်တော်ကဒါတင်းကြံတယ်လို့သူကတင်းတင်းနိုင်ရကျွန်တော်ယတ္တကြတော့လှက်ပတ်ခွေကောက်ပြီးပြောတာအဲ့ခါမှာစာဖတ်သူကဒါကိုခံစားတာဝိထုကကြတော့သကပြေဆိုသကပြေလို့ခံစားရတယ်ကြပြာကြတော့ကြပြာလို့တွေးရင်တွေးလို့ခံစားရတယ်ဒီတစ်ခေါက်ဖတ်တယ်နဲ့နောက်တစ်ခေါက်ဖတ်တယ်ပြီနှစ်ခါဖတ်သုံးခါဖတ်လေးခါဖတ်ဖတ်လိဖတ်လိကြပြာအတွေ့အကြုံပေါက်လိပဲကျွန်တော်ရှေ့ရဖတ်ခဲ့တဲ့ဒီဆရာဇော်ကြီးတို့ဆရာတိမိုးတို့ဆရာကြီးမင်းသူဝင်းတို့စသဖြင့်ကျွန်တော်ရှေ့ရဒီဆရာကြီးရဲ့ကြပြာတွေငငယ်တော့ဖတ်ခဲ့ရတဲ့မျိုးဒီနေ့ဖတ်ရတဲ့မျိုးအရသာချင်းမတူတော့အဲ့တော့ကျွန်တော်ဒီနေ့စပ်ပြီးမြဲမြစ်ဆိုကျွန်တော်ပြန်ရွတ်ပြိုင်တော့နောက်ဒီနေ့နိုင်ငံရေးခြေနေရတောင်းဆိုနေရတယ်လေးပွင့်ဆိုင်6ပွင့်ဆိုင်ဟာ12ပွင့်ဆိုင်14ပွင့်ဆိုင်10ပွင့်ဆိုင်ဒါလိုပေါ့အမျိုးမျိုးပေါ့အစိုးရလည်းတော်ပြီးအကြောင်းပြရည်ဒီဘက်ကလည်းတောင်းဆိုနေရတာဒီရင်ကျွန်တော်တောင်းဆိုခဲ့ကြ3ပွင့်ဆိုင်တောင်းဆိုခဲ့ကြအဲ့ချိန်တော့ကျွန်တော်စစ်တပ်အာဏာသိမ်းထားတဲ့ခေတ်ကာလအဲ့ဒီခေတ်ကာလအချိန်မှာကျွန်တော်မြစ်ဆုံရောက်သွားသုံးပွင့်ဆိုင်ဆိုတော့ကအစိုးရရဲ့လက်နက်ကိုင်ဖွဲ့စည်းတွေရဲ့မျိုးသားဒီမူစီဖွဲ့ချုပ်ကဒေါက်ဆန်းစုကြည်တွေကသူအဲ့ခေတ်ကတောင်းဆိုကြရတဲ့သုံးပွင့်ဆိုင်နော်တောင်းဆိုကြတာပေါ့ဖြစ်တယ်မဖြစ်တယ်လားသူကိစ္စထားအဲ့မှာအဲ့ဒီခေတ်အချိန်နဲ့ကျွန်တော်ဖြတ်တန်းရတဲ့အချိန်နဲ့ကျွန်တော်ကချင်ပြည်ရောက်တဲ့အချိန်နဲ့ကျွန်တော်မြစ်ဆုံမှုရောက်သွားတဲ့အချိန်အဲ့အချိန်မှာကျွန်တော်စက်ပြီးမှုတဲ့မြစ်ဆုံဆိုတဲ့ကြပြာကိုကျွန်တော်ရီထုံသူတို့ဖာနေသူတို့နိုင်ငံရေးလုပ်တဲ့ထိတ်ကခေါင်းဆောင်တွေဟာဘယ်လိုပဲလုပ်နေကြလုပ်နေကြဒုပြည်သူတွေဟာဘယ်ဘွားမှာရောက်နေလဲသူအပိုင်းကတမျိုးကျွန်တော်ပြည်သူပိုင်းကတမျိုးကျွန်တော်ဒီလိုကြည့်ပြီးတော့ဒီပြောကျွန်တော်ပြည်သူတွေကပြည်သူကြောက်နေဒီပြောကျွန်တော်ရေးကြည့်လိုက်တာပါကျွန်တော်ရွတ်ပြပါမယ်နော်နားချင်းကြည့်ကောင်းစဉ်ကစက်ပြီမှုတဲ့မြစ်ဆုံအာလူပုံလုံချောကြောက်တီကမြစ်ဆုံမှာဘဲမတုပ်ဥချထားသလိုပါဖောင်းနေတဲ့ဆောင်းလေးအမွာညီတော်ရှငောတောင်နှမ်းပေါ်ကပြေးဆင်းလာတယ်ဟောရာကစပ်ပလို့ခေါ်တဲ့ကစောဘက်ကိုအမိန်ခတ်မြည်နေတဲ့ရောညင်ထားတဲ့စက်ပြီတချင်းဘီယာလို့ခေါ်ခြင်းခေါ်တော့လိုက်ဆမ်းပါဦးဒါကမလိခတ်မြည်ရင်နဲ့ရောညင်ချတဲ့စက်ပြီငါးပေါင်းအမိစာခတ်တက်တက်လေးတောက်ဆမ်းပါဒီဟာကအေယာဝီမြည်ရင်နဲ့ရောညင်ချတဲ့စက်ပြီပိတ်ရွက်အောင်မြည်ပြီးခွက်ဆင်လေးခြဆမ်းပါဦးရည်တီရည်တီနဲ့စက်ပြီအချိန်တက်ပြီလားတဟီဒီကျွန့်ထက်မြစ်ဆုံပူလာရုံမီလာအိုးနေအောင်နေအောင်ဒီမှာကြံသေးတယ်အင်မိုင်ခတ်မလိခတ်အီယာဝီမြစ်သုံးစင်းရည်နဲ့ရောညစ်ထားတဲ့သုံးပွင့်ဆိုင်စက်ပြီးထတ်တော့လိုက်စမ်းပါဦးဒီရတာမျိုးဥမာခံတော်ကြီးမသွားရရှာဘူးဟေးဟိုမှာကြည်စမ်းရေလဲကြောက်ဆောင်ကိုခေါင်းထဲဝင်ဆောက်နေဆောက်လိုင်းလုံးနဲ့ပောက်သူပောက်ရေဆောင်ထက်ကြောင်တက်တည်ပြလို့ပြမင်းမူးသလားငါမူးသလားမင်းလည်းမမူးငါမမူးရင်တေးကြတယ်မြစ်ဆုံမူးကဖြစ်ရမယ်ကြည့်ပါလားခြားရဟတ်လို့ဝိုင်းကြီးပပတ်ဒူဝေဝေအန်လိုက်တာလဲတဝောဝောနဲ့အင်းခိုင်မွန်တောင်ထိတ်မှာဗရမားတလုံးခေါင်းအိတ်တော့မယ်မြစ်ဆုံကတော့မူးလို့ကောင်းလုံးပါပဲပြောချင်တာအဲ့ခေကအောက်ချုပ်တဲ့အစိုးရဒီဘက်ကအတိုက်ခံဘက်ကပုံကိုယ်ကြီးနော်ဟာအုတ်ဒရိုင်းကိုခေါင်းနဲ့ဝင်ဆောင်ရင်ခေါင်းကွဲသွားမှာပေါ်ဆိုလဲပြောတဲ့ခေ
ဖြစ်အနာရှင်စစ်ကိုဖြိုချလို့မရဘူးဆိုတဲ့ခေတ်နိုင်ငံရေးသမားတွေကလိုင်းုံနဲ့ပေါက်လဲခေါင်းနဲ့ဆောက်တယ်ကိုယ်ကြကြည်ကြမွားကြဖိဖိစစ်ဖြစ်ကြနော်အဲ့ဒါတော့သုံးဝင်းဆိုင်သုံးဝင်းဆိုင်တောင်းနေကလာသုံးဝင်းဆိုင်ကလာမဖြစ်ခေါင်းပြီခင်ဗျားတောင်းညာဆိုကြတိုက်ရဲခါကြဲမဖြစ်ကြအကုန်လုံးမဖြစ်နေအဲ့ဒီလူနဲ့ကျွန်တော်မိုးလာချုပ်သွားပြီနော်အင်းခိုင်မွန်တော်လေးမှာကျ
เต้มยาตูเต็มละจนดีหาโอ้ပြောจินโตจนดีกิบะดีไดขันลาပြီးတော့จนยีละบาจนยีได้หาไตสาภัพปิตะกะบยาภัพปิตะที่อยู่ข้องกูมันละตะลงก้ากูมันละฉ่อตั้วละสรแล้วกะบยาภัพตูไปมาเวดาเอ้อดีမြတ်ဆုံးကဗျာနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်အဆက်သေးလေးပြောချင်တာတော့အေယာဝတီကဗျာလေးပြောချင်ပါတယ်ဒါကြတော့ကျွန်တော်နောက်ပိုင်းကျမှကျွန်တော်ရေးပြတာပါအဲ့ဒီတော့ကမြတ်ဆုံးစီမံကိန်းကိုတမလာကြီးကရက်လိုက်ပြီးလို့ပြောတဲ့အချိန်အဲ့ချိန်မှာပဲကျွန်တော်ဇာတ်ဆရာမူသက်ဆွေကငါတို့အေယာဝတီဆိုတဲ့ကဗျာလေးထုတ်ချင်ပါတယ်ဆရာအေယာဝတီနဲ့ပတ်သက်ပြီးကဗျာရေးပြပါဦးတဲ့အဲ့ချိန်မှာကျွန်တော်ကဗျာနှစ်ပုဒ်ရေးပြလိုက်ပါလေ။ကြပြားနှစ်ပုတ်ရေးပြလိုက်တဲ့ထဲရနေပြီ။အဲ့မှာသူတို့ရဲ့ငါတို့အရာကြီးဆိုတဲ့လက်ကမ်းဆောင်မှာထည့်ပါလေ။နောက်တပုတ်ကကလျာမဂဇင်းမှာကျွန်တော်ပါပါရဲ့။တပုတ်ကရုပ်ရှင်တိပြမဂဇင်းမှာကျွန်တော်ပါပါရဲ့။ကြပြားဘုတ်နာမည်ကဒိုးရွာနာကမြည်တဲ့။နောက်တပုတ်ကအေယာဝတီရေးကြီးစိမ့်လေ။ဒါကျွန်တော်ဒါမြစ်ဆုံနဲ့ပတ်သက်ပြီးအေယာဝတီနဲ့ပတ်သက်ပြီးတော့ကျော်ရေးပြထားတာလေးကိုဒီညမှာအကြောင်းတိုက်ဆိုင်ရောက်ကျော်တက္ကသူရီရဲ့ပြောခြင်းနဲ့သဘောရကျွန်တော်ပြောခြင်းတာပါနော်နည်းလေးဖတ်ကြည့်အောင်နော်ကျွန်တော်အေယာဝတီရေးကြီးစိမ့်လက်ဆိုတဲ့ကဗျာကကလျာမဂဇင်းမှာ2012ဇူလိုင်လနေ့ကျွန်တော်ရေးခဲ့တာပါအဲ့ကဗျာထွက်ပေါ်လာတဲ့အကြောင်းကကျွန်တော်ရယ်ဆရာဦးတန်းဆွေဥဒ္ဒလာမင်းဦးတန်းဆွေရဲ့ခုတော်ဝင်နှင်းတရားရန်ကွာဥစိုးညွန့်ရယ်မန္တလေးဆိုင်ဆရာညီဘူးလေးရယ်ဟိုကပစီစာစိုးဝင်းကြီးရယ်ကျွန်내ဦးတန်းဆွေလိုက်ပို့ရတယ်ဗာအင်ရှင်နေဆိုတော့ဧည့်တွေကိုလိုက်ပို့ရတာသူတို့ကတော်ဝင်နှင်းတရားဥစိုးညွန့်ကမြန်မာနိုင်ငံနှက်ကြည့်ဝါဇင်ဝါဇနာရှင်များအတင်မှာဥက္ခရပဲဥက္ခရဆိုတော့သူတို့ကအေယာရီမြေကျောင်းမှာရှိတဲ့နှက်တွေကိုသူကကြည့်ပို့လာကြည့်လိုက်ခါမြစ်ကြီးနားနေပြီးတော့မြစ်စုံတိကျွန်တော်ဆက်လီနဲ့ဆန်တက်သွားပါတယ်။နောက်သူကမြစ်ကြီးနားနေပြီးတော့စင်ဘူတာလောက်ထိသူဆက်ဆင်သွားကြတယ်ပေါ့။ကျွန်တော်ကတော့ဒီဘက်ပိုင်းပေါ့။အဲ့လိုနဲ့ငှက်ကြည့်သွားတဲ့ခါသူလမ်းမှာမြစ်ကျောင်းလျှောက်မှာတွေ့တဲ့ငှက်တွေရိုက်ပါတော့ကျွန်တော်တို့အေးအင်မန်ခမြစ်ဖက်မှာလည်းခဏတက်ကြည့်တယ်။နောက်တစ်ခါကျတော့မဏိခမြစ်ဖက်ကိုလည်းကျွန်တော်တော်တော်များများမချမ်းမောမြို့နယ်အဆက်လောက်ထိရောက်သည်ရှိကျွန်တော်တက်ကြည့်ကြလိုက်ကြပါတယ်။အဲ့ဒီအချိန်မှာကျွန်တော်ဘာသွားတည်လဲဆိုတော့ဒီမြစ်ဆုံထက်မှာရွှေဖောင်းနေဟာရွှေဖောင်းနေတကြုံကြုံနဲ့ရေတဲ့ငုံလည်းဆင်းလိုက်ကြအာဟိုကကုန်းဘွားကျင်းနေမှာလဲဒီပိုက်တွေနေပြောပိုက်တွေလည်းအနီဝါစိမ့်အစုံလဲအဲ့မှာရေပန်းတွေမှာပေါက်တဲ့ဆက်ဆက်နေသူးညံ့နေပဲဒီရွှေကျင်ရတာပေါ့ဗျာအဲ့ဒီအချိန်မှာကျွန်တော်တွေ့ကြည့်ဩငါမြစ်ကျင်းတော့ရောက်တဲ့အချိန်ကဒီစီပင်သာစိတ်မှာကျွန်တော်မြစ်ဆုံရေကိုလက်ခုံနဲ့ခတ်တော့လေရတယ်ဒီနေ့ငါမြစ်ဆုံကြီးတောက်ကျင်တယ်မြစ်ကြီးနာလာဖြစ်တယ်ကချင်းပြည်နယ်သားဖြစ်တယ်ငါရေးတောက်လို့မရတော့ပါလားဒါလေးကျွန်တော်သွားခံစားမိတယ်ကျွန်တော်သူတို့စီပွားရေးလုပ်လာကျွန်တော်ဘာမှပြောအောင်တော့ကျွန်တော်ကြုံလိုက်တာလေးနဲ့ခံစားတာလေးကိုကျွန်တော်ရေးကျင်လို့ရေးလိုက်တာခေါင်းစဉ်ကအေယာဝတီရေးကြီးစိမ့်လက်ဟုတ်တယ်ကျွန်တော်ခင်တော့အေယာဝတီရေးကြီးစိမ့်လက်ပါပဲဒီနေ့တော့ကြပြာဖတ်ကျွန်တော်ဖတ်ပြလိုက်ပါအေယာဝတီရဲ့ရည်ကြီးတပေါက်ခတ်တော့ချင်းနေညနေဒီကြောမှာရေစုပ်သက်တန်စူးစူးညံ့ညံ့ဘာသာလည်းမမင်းနဲ့မရိခအိမ်မိုင်ခရင်ခွဲဘိုက်ဖောက်ဦးအသေးနှုတ်ရွှေဖောင်ကဆက်တန်တွေဆက်ကြဝလာရှန်သွားတယ်ရွှေမော်ကသွေတန်းရေပိုက်နီးပြဝါစိမ့်မွေရင်းကနေတယ်လို့ပိုက်ပေါက်ကထွက်တဲ့ရေပန်းတူပူနဲ့မျက်နှာနာမပါပဲတင်းညံကြနေလေခုတော့အေယာနဒီလဲမွေရောင်ဆုံးရေတောက်ဆင်းရေတွေလဲနောက်
လူတွေလည်းနောက်အင်းယာဝီရဲ့ရေကြီးတပေါက်တောက်ချင်သေးတယ်မြန်မာတီပြီကဘာတီပြီဒါပါပဲကျွန်တော်တောက်ချင်တယ်အခုတောက်လို့မရကျွန်တော်မြန်မာနိုင်ငံသားဖြစ်တဲ့အတွက်ကချင်းပြည်နယ်သားဖြစ်တဲ့အတွက်မြစ်ကြီးနယ်သားဖြစ်တဲ့အတွက်ဒါမဲ့ကျွန်တော်တောက်လို့မရသဘာဝပတ်ဝန်းကျင်นี่ပျက်စီးနေပြီဆိုတော့လည်းကျွန်တော်ဒီကြပါလိမ့်မှာပြချင်တယ်ဒါကြောင့်ကျွန်တော်ဒီပြောရေးပြတာကြပါရဲမှာရေးရင်နောက်နေပါမယ်ကျွန်တော်မျက်စီတွေမြင်းနေတန်းတန်းနေတဲ့ ERV ရေးကြီးစိမ့်လေဆိုပြကျွန်တော်ဒီကြပါခေါင်းကိုတတ်လိုက်တာဒါကလျာမှာရေးခဲ့ကြပါပါနောက်တစ်ခုကကျွန်တော်ဒုရနာမြစ်ကရုပ်ရှင်တိကျပြမှာရေးတဲ့ကပြပါဒါလည်းကျွန်တော်ကမြစ်ဆုံမဲ့ခန့်ခါယောက်ျားသွားကြလာကြတဲ့ခါကျွန်တော်ချစ်တဲ့တံဖဲရွာတော့အောင်မြင်သားဆိုပြီးတော့ပြောင်းသွားပြီပေါ့အခုကြည့်လဲစီမံကိန်းကတို့လွယ်ရန်ရက်နေခါတော့ရွာဟောင်းကအင်္ဂလိပ်တွေတွေ့ရဟိုတော်လေးကပဲလွန်ခဲ့တဲ့2လ3လပဲသွားတဲ့ခါကျတော့ဒါလေးလည်းပြန်လွှမ်းရတယ်ပေါ့ကြီးမြကြီးကဘယ်သူပိုင်နေမြင့်လဲတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပိုင်တာကချင်းပြည်နယ်ဆရာဟိုရာဝီတိုင်းအဆုံးထိအကုန်ပိုင်ရဒီမြကြီးနဲ့ပဲကျွန်တော်တို့ရဲ့ဘဝရာလောက်ကန်စားတော့လာရဒီမြကြီးကအများကြီးအကျိုးကြီးပြုတဲ့မြစ်ပါအဲ့တော့ဒီမြစ်ကကျွန်တော်ပြောချင်တာဒီမြစ်ဟာတရုတ်ပိုင်နေမြစ်မဟုတ်ဘူးငါတို့ပိုင်နေမြစ်လို့ဒါငါတို့ရွာနာမြစ်ဒါငါအိနာ6ဒါငါအိနာတစ်ပြင်ဒါကျွန်တော်အကုန်ပိုင်တာဟုတ်နော်ဒါလို့ကျွန်တော်ပြောချင်တာဒါတို့မြစ်သူများငါဆိုင်ရင်သူများပိုင်သွားမယ်နေ့တည်းမြောင်များစွာကြရင်ဘာဖြစ်မှဲဆိုတော့ကျွန်တော်ဘာမှမပြောနိုင်လက်ရှိဒီနေ့ပစ္စကအခြေအနေပဲကျွန်တော်ပြောကြည့်ရင်လည်းတွေ့ကျွန်တော်ဒုရနာကမြစ်ဆိုတာအေးအဲ့ချိန်မှာကျွန်တော်ဒီတန်ဖဲမှာကျွန်တော်တိုင်းသူတိုင်းသားရှိကြတော့အဲ့တော့သွားကြမယ်လာကြမယ်ဒီအချင်းတိုင်းသားတွေရဲ့ဇိုက်ကလေးလည်းပေါ်ခြင်းနဲ့ကြောင့်ဒါနဲ့ကျွန်တော်ကြပြာကြောင်းရင်နည်းနည်းလေးကျွန်တော်တတ်နိုင်မှာဆက်ကြည့်လိုက်ပါဒုရနာကမြည်ပြောနေတာကဒုရနာကမြည်မင်းတို့ယွာနာမြည်မဟုတ်ဘူးဒါပါပဲနော်အဲ့တော့တန်ဖဲယွာကိုအလေလားသလားမတွေ့ရတာကြာပြီရောတောင်ရခုတ်ပြီးပြီလားစဘာထည့်ပြီးပြီလားအဖိုးဖွာကျမ်းမာရဲ့လားကလေးတွေနေကောင်းရဲ့လားကြောင်းတက်ကြရဲ့လားအရာဝီမှာရေချိုးမယ်ရေခတ်မယ်စပ်ပြီးတောက်ပါခေါင်းကြီးတောက်ပါမြစ်စုံငားခင်စားပါပြန်တော့မလားကောင်းချင်းတန်ယူသွားပါပေးယူဖြုံသည်ယူသွားပါလက်ဆောင်တွေပေါ်မကြမ်းကြလားလေပါတောင်ပေါ်သားတွေအချင်းချင်းမိသားစုတွေပဲလေချစ်ချစ်ခင်ခင်ပေါ်ရောက်ဖရည်ရောက်မရည်တို့လူမျိုးတွေစုံစုံညီညီအီယာဝရီမြစ်ဆုံမှာမနောကကရအောင်မြစ်ဆုံညီလာခံကျင့်ပရအောင်နောက်တစ်ခေါက်အရောက်လာခဲ့ပါနော်ဒါမြစ်ဆုံကိုလာလေတဲ့မိတ်ဆွေကိုလက်ဆောင်ပြီးနဲ့နောက်တစ်ခါလာခဲ့ပါတို့မြစ်ဆုံမှာမြစ်ဆုံညီလာခံကျင်းပကျင်တယ်မနှောပွဲအဲမနှောင်ပွဲဗောကချင်းလို့ဆိုတော့အခုကတော့အဲဗမာလူကမနှောခွဲမဲ့ကချင်းလူကမနှောင်ဘူးနော်အဲ့တော့အဲ့ပွဲကကြရအောင်ဒါပဲကျွန်တော်ပြောတယ်ကျွန်တော်တခြားမြစ်ဆုံကြီးရိုက်လိုက်ပါဆိုပြလို့ဘာဖြစ်ကြပြတခုမှမပေါဒီရမ်းမှာနိုင်ငံရေးစလုံးတစ်လုံးမှမပေါစင်သားတက်မှတွေးတက်မှပဲပါရင်ပါသွားမယ်ကျွန်တော်ကပြဆရာဂျာနယ်လူဟိုကောမဆဲဘူးအဲ့တော့ယက်တစပီးအညပညာစပီးဆိုဒီလိုဟာအုံနောက်ကဒီစင်နှလုံးသားနေပြောအဲ့လိုခံစားကြတာတွေးကြတာဖတ်ပြီးတွေးပါနော်တွေးပြီးဘာပြောချင်လဲလိုက်ရှာကြည့်ပါဒီလိုမှဆိုရင်စာရေးတဲ့သူကပြရေးတဲ့သူတွေဘာပြောချင်တာလဲနောက်မဆိုစာဖတ်သူကအဆင့်မြင့်လာမှကျွန်တော်ပြစ်တာရယ်နှလုံးသားကြီးခေါင်းကြီးမှန်ပါလိမ့်မယ်နော်အဲ့နောက်ကန္နာလူဆက်ကြည့်အောင်ကျွန်တော်ကဒီနေ့အဲ့လိုကြပြားလေးရေးတာလာကြတဲ့ခါကျတော့
지리키깔에뼈앙과비슷하자로사이사이피비가비아세피비두리에미오린지비두리바리미오린지알레바리짠짠짠알레바리피진알레다리우쩌노와판야소야바레지가쩌노와비두비다소라베스와베떼떼베스니네베니니미미예루니무부와사위니판예레바이마룰룰랄라이이찬찬네아두두과니차이미오샤위따다오치나베ဘူးမလဲတိုက်ခိုက်နေခြင်းဘူးမလဲရံဖြစ်နေခြင်းဘူးမလဲဆဲဆူနေခြင်းဒါတွေကလူရဲဘုရားနောက်တော့ကျွန်တော်ကဒီဗုဒ္ဓဘာသာအများစုနေထိုင်တဲ့နိုင်ငံဆိုအေးချမ်းချမ်းနေခြင်းရတဲ့တဘာဝကိုရှိတာဒါပေမဲ့သူတို့မျောနေရတယ်ရှိတယ်သိခံကြမယ်ခွင့်လွှတ်ကြမယ်เนาะအဲ့တော့ဒီချိန်မှာကျွန်တော်မဖြတ်တန်းခြင်းလို့လည်းမရဘူးပေါ့ခစ်ကခစ်ကဒီနိုင်ငံကြီးနိုင်ငံကြီးနိုင်ငံကြီးတော့အချိန်ကတော့နိုင်ငံကြီးဆိုတာကြောက်စရာကောင်းတယ်လို့ဆိုရနိုင်ငံကြီးသကလုံးကပြောအောင်နိုင်ငံကြီးဆိုလို့ရှိရင်ကိုအစိုးရကိုဖြုတ်ချတယ်အလုံးလို့ထင်တယ်မဟုတ်ပါဘူးနိုင်ငံကြီးဆိုတာနိုင်ငံရဲ့အရေးအဖြာဖြာကိုကျွန်တော်လောက်ကင်နေရခြင်းကနိုင်ငံကြီးပါပဲအခုကျွန်တော်ဒီစာပေဘုရားဟောပြောပဲဒါနိုင်ငံကြီးပါပဲကျွန်တော်အသိပညာနှုတ်ပြန်လောက်တာနိုင်ငံကြီးပါပဲဒါကြနိုင်ငံရဲ့အကျိုးအတွက်ကျွန်တော်လုပ်ညာဟိုရှားရုပ်ကနေပြီးတော့စေဝါးကြီးဖြစ်နေတာကျမ်းမကြီးလှုပ်လှုပ်နေဒါနိုင်ငံပဲပဲနိုင်ငံဆိုတာကျမ်းမကြီးရောပညာကြီးရောအကုန်ပါတဲ့ဟာနိုင်ငံကြီးပဲလीနော်ဒီအဖုကဖြုတ်ချပြီးတမရဖြုတ်ချရဲလို့ဆဲနေလို့ဒါနိုင်ငံကြီးမဟုတ်ပါဘူးအဲ့ဒါတခြားကိစ္စပါနော်ကျွန်တော်ကနိုင်ငံအရေးအဖြာဖြာကိုမိမိနိုင်တဲ့ဘက်ကနေပြီးတော့ပခုံးထမ်းပြီးတော့စာပေသမားစာပေကျွန်းနဲ့ကျမ်းမကြီးဆာဝင်ကဆာဝင်ကျွန်းနဲ့တရားသူကြီးကတရားကြီးဘက်ကသူအပိုင်းနဲ့သူထမ်းဆောင်လို့ရှင်အဲ့ဒါနိုင်ငံကြီးလုပ်နေကြတာပါနော်တခိတခါတော့နိုင်ငံဆွဲဝေါ်လာအစိုးရကိုဆန့်ကျင်တဲ့အလို့တိုက်ခိုက်တဲ့အလို့လို့လို့ပဲဘာသာပြန်ထားကြတဲ့သဘောမျိုးရှိပါတယ်အဲ့တော့ကျွန်တော်ကကျွန်တော်မျှော်လင့်ချက်တွေယွန်ချက်တွေခံချက်တွေနဲ့ကျွန်တော်ကဖြစ်ခဲ့မှာကျွန်တော်ရာဇုတိချင်းတန်ဆိုတဲ့အားလေးကြပြားလေးတစ်ပုဒ်ကိုကောင်းတန်ရဲ့ယူမဂဇင်မှာရေးခဲ့ပူပါတယ်ဒါကျွန်တော်ရဲ့မျှော်လင့်ချက်လေးတွေလေဒီကြပြားကလည်းအော်စတြေးလျဘာသာပြန်တဲ့ထဲမှာပါသွားတဲ့ကြပြားတို့ပါပဲ။ကြောအဲ့ဒီဘာသာပြန်တဲ့ကြပြားလေးလေဟိုမိတ်ဆက်ပြီးနေပေါ့လေ။မိတ်ဆက်ပြီးနေဆိုတာကကျွန်တော်ရေးတဲ့ထဲမှာကျွန်တော်ကြိုက်တဲ့ကြပြားကြီးအများကြီးပါပဲ။ဒါပေမဲ့သူတို့ဘာကြောင့်ဒီကြပြားကြီးရွေးသွားကြတယ်လဲ။သူတို့ဘာကြောင့်ကဘာနဲ့ဒီကြပြားတွေကိုထိတွေ့ပေးရတာလဲ။နောက်ကျွန်တော်ကြပြားကြီးတဲ့ကောင်းတဲ့ကျွန်တော်ရေးတဲ့ကြပြားတွေကျွန်တော်ရဲ့ကောင်းတဲ့ကြပြားဆရာကြီးအများကြီးရှိတယ်။သူတို့ဟာကြီးကိုဘာကြောင့်မရွေးမနဲ့ဒီဟာကြီးကိုရွေးသွားတယ်လဲ။ဒါလေးတွေပေါ့လေအဲ့ခါကျတော့ကျွန်တော်ကြပြားရေးတာကျွန်တော်ကရှမ်းပြည်နယ်ရှမ်းပြည်နယ်ကြောင်းကရှိမြေရောက်ရင်ကရှိမြေရဲ့ကြောင်းဒေသခံလေးကြောင်းရေးလိုက်ရရေးလိုက်တယ်ရေးတတ်တယ်အဲ့လိုရေးတဲ့ခါကျတော့တခြားဘယ်လူမျိုးဖတ်လိုက်အီယာဝီပါတယ်မာကြောက်စိမ့်ပါတယ်ဘာပါဆိုဟာဒါကရှိပြည်နယ်ပဲမာပြပြပေါ့ဟာဗရမယားပါတယ်ဗော်ရင်းပါတယ်မူကောက်ကောဘယ်ပေါ့ဆိုဘယ်နိုင်ငံသားဖြစ်ဖြစ်ကျွန်တော်နိုင်ငံရဲ့တင်ဂီတတွေကအဲ့လိုပါနေတခြားအတွေးခေါ်တွေဆိုတာကသူနဲ့ကျွန်တော်နဲ့တူချင်းနဲ့တူသွားနိုင်တယ်ရှိတယ်မတင်မီလည်းဖြစ်လာနိုင်တယ်ရှိတယ်ပြောရတော့ကျွန်တော်ဟာဒီမှာဒီကျွန်တော်ကဗျာကြီးဖတ်လိုက်ရှင်ဒါမြန်မာနိုင်ငံကဗျာစာကြီးတဲ့ကဗျာဆိုတာတခါတည်းတတ်မှချတိနိုင်တယ်လို့ကျွန်တော်ထင်တယ်အဲအကြောင်းသူတို့ပြန်လာတစ်ချက်နောက်ချက်ကတော့ဒီအာရှပစိဖိတ်ကသူတို့ဖွဲ့ဒါအာရှပစိဖိတ်ကနေမှသူကစာပုတ်တွေပါပြန်တယ်ကျွန်တော်မြန်မာနိုင်ငံပထမဆုံးကဗျာစာ၃ယောက်ကျွန်တော်ရဲ့အမေရိကန်မှာနေခိုင်မာကျော်တော့ရေရန်ကုန်မှာနေမြားကပြားရေ၃ယောက်ကိုပြန်မယ်လေမြားကပြားရေကပြား73ပုတ်ခိုင်မာကျော်တော့71ပုတ်ကျွန်တော်ကပြား76ပုတ်ပြန်မယ်အဲ့စာအုပ်ကိုအော်စတြေးလျနိုင်ငံနေပဲအင်္ဂလိပ်ဘာသာမျိုးထုတ်ပြီးသူရောင်းချပါတယ်ကျွန်တော်ဒီလိုသူလက်ဆောင်စာအုပ်ပို့ပေးပါတယ်တခြားစီစဉ်တော့မရှိသေးပါဘူးအဲ့ဒီဟာကိုဗီဒီယိုအော်စတြေးလျမှာလည်းစာအုပ်ဝေဖန်ချက်တွေစာအုပ်သုံးသပ်ချက်တွေလွှင့်ပေးပါတယ်နားထောင်လိုက်ပြန်တော့သိရမှာပေါ့အဲ့တော့ဒီonline မှာလည်းသူတင်ထားရှိပါတယ် wireless ချိုကတင်ပါတယ်အဓိကတော့ wireless ချိုကဘာသာပြန်တာပါ wireless ချိုကကရင်မျိုးသူတယောက်ပါသူကထိုင်းနယ်ဆက်ဒုက္ခဆက်စခန်းနေပြီးတော့ australia နိုင်ငံကင်ဘာရာတက်ကူမှာသူကသွားတက်နေပြီးတော့သူခုမဟာရန်တက်နေတယ်မှာမဟာရန်တက်နေခါကျတော့သူမြန်မာကပြားရိုးသူရွေးချယ်မိရတယ်သူတာဝန်ပေးခြင်းခံလာပြီအဲ့မှာဒီဘက်ဒီဘက်နဲ့နှစ်ယောက်တွဲပြီးတော့ပြန်တယ်အဓိကပြန်လာတော့ wireless ချူပါတာပြန်လာပါအဲ့တော့သူတို့ရွေးတဲ့ပိုင်းသူတို့
ม่ได้ไปแล้วตรุไปหมดเลยจ้ะความผิดอ่ะจ้ะต้านหน้าเนี่ยจองนี่ยีลุอธิกะทีเนี่ยอกุเฉยมากะเปียกะบามาจ้ะเมียนมาเนี่ยเสิมันซะแล้วออสเตรเลียเนี่ยจ้ะโหตัวจ้ะอังกฤษก็แล้วดิจ้ะสมัครขึ้นบันเนี่ยลาแล้วตะหยอกก็เลยวุฒิดิบาจะมาซอต้านซาสายสายยีเนี่ยต้านซาวุฒิโลจินน่ะだめต้านซาสาเปียก็เลยอาเนတော့ต้านซาแล้วมาเลยสายสาไม่ရှိอยู่ชาတော့ผิดရှိလို့ရှိရင်လည်းကဘာကိုတင်ပြလို့ရနိုင်တဲ့ရင်းရှိတဲ့ဝတ္ထုမျိုးကဘာမျိုးဖြစ်ချင်မှဖြစ်မယ်သူအဲ့လိုချိန်လို့ထင်တယ်အဲ့တော့ဒီဟာမှာလဲကျွန်တော်ကချင်းနဲ့ရှမ်းကြောင်ကြီးတယ်မြားကဘာကချင်းပြည်နဲ့ကြောင်ကြီးတယ်ခိုင်မာကျော်ကကင်းပြည်နဲ့ကြားပြည်နဲ့ဇက်ကိုရေးသွားတယ်အဲ့ဒီဟာကြောင့်ကျွန်တော်ကဘာတွေကိုဘာသာပြန်တယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ကျွန်တော်ဒီကဘာလေးဖတ်ပြလိုက်ပါဦးမယ်နေဘူးကြီးထဲမှာနေလောင်ခံရမုန်းပြီးလို့ဖြားလို့ဖြားနှင်းကားရိုက်လို့အေးပတ်လို့ပတ်ပြက်ကလေးဟောင်းကြီးများခြင်းရင်တွင်ကြပြာတပုတ်ဆုတ်ဖြဲမိရှုခြင်းခံရရတယ်နောက်တပုတ်မွေးထုတ်ဖို့ဆိုတာကလည်းအုံနှောင်းနဲ့အသေးနှလုံးကိုအရက်နဲ့မြည်ပြလိုက်တာကြာပြီမွေးပြေခြံထဲမှာလေဥတွေကခြင်တော်တိုင်းအပြည့်အယုံတက်မှာတိုက်ကျက်တွန်တန်တွေကြားနေရတယ်တမုတ်တရားရွက်ထားတဲ့ကောင်တွေလည်းဇက်ကျိုးနေပါပြီအနောက်စူးစူးကပြန်တန်းလာတဲ့ငန်းရိုင်းအုပ်တိမ်တိုက်တူကိုမြိုချနေလေလေးဆန်းခွင့်မဲ့တောင်ပန်းတစ်စုံကဘာပတ်လျှောက်မဲ့ခြေတော်တစ်စုံဥက္ကွန်တွင်မှာပောက်ခဲ့တယ်ရာသူတက်မှာတေးစစ်တွေဆူနိုင်မှာပါဒါမော်ဒန်တော့နည်းနည်းဆန့်တယ်နည်းနည်းဖွဲ့ရတယ်ဖွဲ့ရတယ်ရေးရတယ်ဒါပေမဲ့ကျွန်တော်ဒီကဗျာနိုင်ငံရေးရပါဒါပေမဲ့တလုံးမှဆဲရာဆိုရာနိုင်ငံเจ้าဘုသူဘဝဘာမှပါပေါ့ကျွန်တော်အမှုပညာသာအမှုပညာအမြင်နဲ့ရေးပါတယ်ယတ္တအမြင်နဲ့ရေးပါတယ်ကျွန်တော်အတိတ်ပဲအရှင်းမပြတော့ပါဘူးနည်းနည်းလေးခံစားလို့ရှိရင်ရမယ်ထင်ပါတယ်အဲ့ဒီလိုပဲကျွန်တော်ဒါတိုင်းဒါတိုင်းရည်ပြခဲ့ပါလေ။ဒါကျွန်တော်ဒါခုနပြောတဲ့ကြားမှာဒီမိုစီတိုက်ပွဲကာလနောက်ထပ်တိုက်ပွဲတစ်ခုဖန်တီးဖို့မလွယ်တော့။မွေးမြေ channel မှာသူတို့မွေးထားတဲ့သူတို့လေးဦးစဉ်တော့ရှိတယ်။ကျွန်တော်တိုက်ချက်တွေကတော့တတ်တတ်။အနောက်ကဘာတွေကဒီမှာကျွန်တော်ကူညီပေးနေကြတယ်။ဒီဘက်အဆွေတိမ်တဲ့တွေမျိုးချပေးနေကြတယ်။ဒီချိန်မှာဥက္ကဋ္ဌရံပြောတော်မှန်ဆုံးကဘာပတ်ချက်မဲ့ခြေတော်ဆုံးပောက်ခဲ့တယောက်ပဲရှိတယ်အဲတော့ဘယ်လိုပဲဖြစ်ဖြစ်ကျောနိုင်ငံဒီမိုစီနိုင်ငံတော်ကိုသွားကြမှာဆိုတဲ့အတွက်ရာစုတစ်တီမှာတော့အခုပြောနေကြတယ်ဖက်ဒရယ်ဒီမိုစီနိုင်ငံကြီးဆိုတော့ကျွန်တော်ရောက်ကြမှာပါအဲဒီလိုလေကျွန်တော်ကိုအစိုးရပြောင်းလဲပြီးတော့လွတ်တော်တွေပါလေလုတ်ပေးပါပြီရှိနေကြပါပြီအဲဒီလွတ်တော်တွေပါလေရှိနေခါကျတော့အဲ့ဒီအချိန်မှာလည်းကျွန်တော်ကြပြာတို့ရေးပြတယ်နိုင်ငံရေးသမားကြီးအမတ်တွေဟာကျွန်တော်မြို့နယ်အတွက်ဘာလုပ်ပေးမလဲကျွန်တော်ပြည်နယ်အတွက်ဘာလုပ်ပေးမလဲကျွန်တော်လွှတ်တော်တွေရောက်ပါတော့ဘာတွေတိုးတက်ဆံမလဲလူမီးရဘယ်လိုတိုးရမလဲပညာရဘယ်လိုတိုးတက်ရမလဲအကြောင်းဆောက်ပေးမလဲလမ်းဖောက်ပေးမလဲဘာလုပ်ပေးမလဲအမျိုးမျိုးပေါ့ဗျာပြီးသွားကြလိုက်ကြတဲ့ဂတိတွေအများကြီးပဲအခုအချိန်မှာလည်းဝေးကွာနေတာကဝေးကွာနေတာတပိုင်းပေါ့ဒီလိုစီနိုင်ငံတော်စီကြီးကိုထူအောင်မယ်ဘလို့ထူအောင်မယ်ဘာညာအမျိုးမျိုးပေါ့ဗျာစီမံကိန်းညာဘာညာမင်းသူပြောနေရတာအဆုံးမဲကျော်လဲနားလမ်းဆောင်ဒါပေမဲ့ဒီနေ့အချိန်ကြီးကျွန်တော်တို့ကပြုပြင်ပြောင်းလဲမှုစာတွေကအင်တန်မတွေ့ရတော့နည်းပါတယ်ဒါပေမဲ့ပြုပြင်ပြောင်းလဲမှုစာများများဆန်းဆန်းလို့ရတဲ့အလုပ်တော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့မှဤခံရတဲ့ခွင့်လွှင့်ရတဲ့နှစ်ဒီနာခဲ့ရနှစ်တင်များလာတဲ့ခါကျတော့ကြာလာတဲ့ခါကျကျွန်တော်ဒီမှာလည်းခံစားချက်လေးရှိတယ်ပေါ့အဲဒီခါတော့အစိုးရဘာလုပ်နေလဲပါလီမန်ကဘာလုပ်နေလဲလွတ်တော်ကဘယ်လိုကောင်တယ်ဖော်နေလဲဒါလေးတူကျွန်တော်သွားမြင်တဲ့ခါကျတော့ကျွန်တော်ကြပြားလေးရေးပြပါတယ်ရေးပြတဲ့ကြပြားတော့အောက်ပါမိကွန်များကိုဖြေပါဒီကြပြားလဲအော်စတြေးလျနိုင်ငံဘာသာပြန်တဲ့အထက်မှာပါတဲ့ကြပြားတော့ပါဒီကြပြားကတော့
ပြုံးစရာမဂ္ဂဇင်းမှာ2012ခုနှစ်က EV လာတော့မှရေးခဲ့တဲ့ကဗျာတို့ပါအောက်ပါမိကိုများကိုဖြီးပါတဲ့မိသေးတနတ်နဲ့ပြစ်မှလားမိလာရှိကနီးကိုတုံးမှလားဆွဲဆုံးစင်ကြီးတကောင်တည်းဖမ်းမှလားစင်ရိုင်းတအုပ်လုံးကျုံသွင်းမှလားပါကြားတရှင်လဲလူကျင်သေးတယ်ကြားကိုကြွက်ထောက်ကြောင်းနဲ့ဖမ်းလို့မရဘူးကြားဖမ်းကြည့်ရင်ကြားထောက်ရောက်ဆင်းနေပါဦးဆင်းဖမ်းမဲ့ကြားဖမ်းမဲ့နဲ့သကလုံးတွေကဧဝရတောင်ကြားနဲ့ဆင်းကိုမြို့ထဲမှာဝင်ဖမ်းလို့မရဘူးတောထဲနဲ့ထဲကိုဝင်ဆင်းရိုင်းအုပ်ကိုရင်ဆိုင်ကြားကူထဲကိုဝင်ကြားအရှင်ဖမ်းဘလောက်စွမ်းနဲ့ထက်တယ်သိရတာပေါ့ဒါနဲ့ဘာလက်နဲ့သုံးပြီးဖမ်းမှလဲကဲမိကွန်းအားလုံးကိုတတ်မှတ်ချင်းအတွင်းမှာဖြည့်ဆိုပါအောင်မှတ်40ဂုံဓုမှတ်80အမှတ်ပြည့်100ဒါပါပဲကျွန်တော်ကပြတာလေးပဲတိုင်းပြည်တွေဘာလို့ပဲညာလို့ပဲဆိုပြီးလှုပ်တော့လဲဝင်သွားကြတယ်တကယ်တော့ဘာလို့ပြေးကြတယ်မာသူကအပူကကြားဖမ်းမယ်ဆင်ဖမ်းမယ်ပြောရင်မျိုးသူကကြားရင်ဆင်ဖမ်းမယ်ဆိုပြောဒီမှနေဖမ်းလို့မရအောင်လုပ်ကျင်တကယ်ပြည်သူလူထုပါတယ်ဝင်ပြည်သူနဲ့ညစ်ဆက်ထိတွေ့ပြီးမှပြည်သူပါတီဆောက်မှာတိုင်းမျိုးတီဆောက်ရရတယ်သူတို့ပြောတာပြောတယ်ကောင်းပြီဘလို့နီးဘလို့ပုံဘလို့ဟန်နီးဘလို့စီမံချက်တွေနဲ့လောက်ကြပါလေဒါကျွန်တော်ကြပြာဆန်းနေသူတို့မိကွန်းထုတ်လိုက်တာအေးမင်းတို့လောက်တာတွေအကုန်လုံးအကောင့်ထဲပေါ်ရင်အမှတ်ပြည့်တရားပေးမယ်ရဲ့ရှစ်ဆရာကကျွန်တော်ပဲရမယ်ဆိုမျိုးဂုံဓုမှတ်ရမယ်။တာမန်လေးရုံတော့အောက်မှတ်ရမယ်။40နဲ့39မှတ်ဆိုရင်တော့မျိုးကြဒါပဲ။အဲ့ဒါဆိုရင်တော့နောက်တစ်ခါဆက်တက်ဖို့မကြိုးစားနဲ့။ပြည်သူကအမှတ်ပေးပြီးတော့အကဲဖြတ်ပြီးတော့နောက်ကျိန်နောက်ကျိန်နေတော့သူလှုပ်ပြီးသွားလိုက်။မင်းတို့လှုပ်တော်မှဒီဖြည်ဒီမိကွန်းဒါကဗျာဆရာနေပြီးတော့ကိုသာမေးပြတဲ့ဘောမျိုး။ဟောအခုကျွန်တော်ကြီးပြောတယ်။ကျွန်တော်ကြီးရဲ့ကြားရစင်နေကြီးလား။ဒီထဲမှာဒီမိုစီလည်းမပါဟာကျွန်တော်နိုင်ငံရေးစကလုံးတလုံးမှပေါ့ဆက်ရဆိုမှာအမှုပညာဆိုမှာအမှုပညာလိုပဲပြောသွားတာပဲတွေးရမယ်မတွေးမရအောင်အဲ့ဒါခံစားကြပါတွေးကြပါလို့ကျွန်တော်ကပြောတဲ့အပိုင်းပေါ့လေနော်ဒါနဲ့တစ်ဆက်သေးပဲကျွန်တော်ထပ်ပြောပြလိုက်ပါဦးနော်ကောင်းပြီအဲ့တော့ဒီကြပြလေးတစ်ပုဒ်ကလည်းရုပ်ရှင်ဒီကြပြမှာ2013နှစ်စက်တင်ဘာလရခဲ့ကြတာကဲလွတ်တော်ရည်လည်းရှိကြပြီလူတိုင်းပြည်ကတော့သူကပဲအကောင့်ထဲပေါ်ရပေါ်ကြတယ်မပေါ်ရမပေါ်ကြဆက်ကျင်ညာကန့်ကွက်ကြဗာညာရှိနေကြအဲ့ငါတို့ပြည်သူတွေဘွာဘလောက်ထိရောက်နေကြပြီလဲဘယ်နေထားကိုဖြစ်နေကြပြီလဲမင်းတို့လည်းမင်းတို့လှုပ်ရှားလို့ကွာငါတို့လည်းငါတို့လှုပ်ရှားလို့မကွာအဆင်ပြေဘူးဘွာမင်းတို့လည်းမင်းတို့ငါတို့လည်းဆိုင်ဒီနေ့ကျမမဆိုင်ရင်လို့မရတော့မြို့ကြောင်ထဲမှာနေနေတဲ့လူတွေကလည်းနိုင်ငံရေးဆိုင်တာပဲအမျိုးသမီးလည်းဆိုင်တယ်အခုဆိုရင်အမျိုးသမီးတွေလွတ်တော်ထဲမှာများများဝင်ရောက်လာရေးဆိုပြီးတော့ဒါပြောနေကြဟောနေကြဒီတစ်ခါအမှတ်ရွေးအမျိုးသမီးတွေကအခွင့်အရေးရှိအောင်ပါအခုလွတ်တော်ထဲမှာ900ခန့်လုံးလောက်ပဲရှိတယ်လို့ပြောတယ်ကျွန်တော်အရှိတောင်အရှမှာကျွန်တော်နိုင်ငံဟာအမျိုးသမီးလွတ်တော်ဦးအမတ်အနည်းဆုံးနိုင်ငံမှာအဲ့တော့ဒုနဲ့မဆိုင်ဘူးတော့မဟုတ်ဒုမှာကဟိုမြန်မာဆွေလမ်းနေပါတီဖြစ်ဖြစ်စစ်အစိုးရခစ်ကပဲဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကမြန်မာပြည်သားရေဆိုတော့ဒီခစ်တွေကိုဖျက်ဆီးနေရတယ်အဲ့ဒီခစ်တွေရဲ့ဆိုးမွေတွေရောကောင်းမွေတွေကျွန်တော်ခံစားရတယ်ဆိုးမွေတွေရဲ့ပိုင်းနဲ့ဆိုးမွေခံစားမကောင်းမွေလည်းကောင်းမွေခံစားမှာကျွန်တော်ကရှောင်ရင်လွှဲရင်လို့မရအောင်ကျွန်တော်ကမြန်မာနိုင်ငံသူနိုင်ငံသားဖြစ်နေတယ်အဲ့တော့အဲ့ဒီအတွက်ကျွန်တော်အခန်းစဲဆိုတဲ့ကြပြလေးကျွန်တော်တို့ရေးလိုက်တူတူလေးပါနော်နားတော့ကြအောင်ရှင်းရှင်းလေးပါပဲရုပ်မြင့်တန်ကြားဇက်လန်းတွဲတွေကလည်းခန်းဆက်မဂ္ဂဇင်းဝိထုရှည်တွေကလည်းခန်းဆက်မိသားစုစာဝတ်နေကြီးကလည်းခန်းဆက်နိုင်ငံတော်ပြည်ရေးကလည်းခန်းဆက်ရုံးရေးကံ၍ရင်ဆိုင်ရေးကလည်းခန်းဆက်မျော်လင့်ချက်အိမ်မက်တွေကလည်းအခန်းဆက်မပြီးဆုံးတာတွေကလည်းခန်းဆက်
レッサーまたないんだりやれ、完成。バワタニアジアレ、完成。ムイファチマディソンディティ、完成。アティッタファンシンザニアレ、完成。パタンザリジョーラ、ピアタンジェリジョーラ、ナロ、完成、ルザリ。あ、ジョーラ、ジョーナインエ、ジョーム、ジョーピアタンアレ、ジョーム、ジョー看他迷路追路就能一起查吧对看这路的高明看这路的啊不如批多家门嘞不如撇单家门嘞就能我们撇单家门了你去几天嘛你能看你嘛路的撇人嘞你能看叫你啊想我滚路过没有高明哎呀呢不在就能ビキナータグルマクセンクニチョウデマクセンマーガビアロイイライバーテリークエレッドワレナシャウデニアマキズワレマセイトゥクドゥタボトゥドゥリネドワレキアカウノマセイトボダイネクエビアニアリミアニエスウィンティアウトボナスウィンティアウトボナスウィンพี่ไม่ยอมเปล่าเจ้าหน้างานมาแล้วดีใจมาเป็นหน้างานปาร์ตี้อะไรเมียอยู่ไซเลยเมียดูขออะไรเมียน้องหน้างานเนี่ยวันไหนชิ้นหน้างานเนี่ยวันไหนหน้างานจีเดียวันไหนหน้างานเนี่ยวันไหนชุกชักขนาดไหนทุกคนนี่ไปรู้ตัวจะมาเลยทุกคนนี่ทุกคนเล็ดด้วยตัวจะเอาใจน้าพี่ดูดูเล็ดด้วยตัวทุกคนว่าบ้านยาพี่อะไรใช่ไหมฮะจะแก้เอาเหรอล่ะไปรู้ตัวจะมาเลยตัวนี้พี่ป้ามาไอ้รอแต่ก็ไม่ก็จะมาจังเลยที่กวาดที่พันเจ็ดมันเจ็ดพักเนี่ยพักเนี่ยกวยเลยเอลเลยเปียเลยเลยมีเลยจุยเลยยี่สิบมันขันพันมันมีเนื้อดูอะพี่มันขันอะที่มันขันจุยไปกันเปียเลยเนี่ยเวลาเนี่ยขี้ยินสีลูกตัวตัดดีมีมีท้าบ่อยฮะจันนว่าวิวันลุมยาจูลุมยาไซลุมยาทีลุมยาเปียวลุมยาโซลุมยาฉะนั้นบลูมาตัวลุมยาบ่าวดิโมซีนายงานอสรามิมิตันก็ยังอยู่ซะจะทีมีแล้วก็ลุลละปุ่นเนี่ยซะเปียวซงเสียนายงานผิดอะยังคิดกะลุเปียวลุมยาโซลุมยาไม่มาให้มาเลยไม่มาให้มันเลยอยู่อารมณ์ตัวอยู่ซงเสียจะไม่กวยตาเว้ยดิบงเนี่ยตัวเฉยมายังคิดกะลุอนาคิดกะลุอเมงเนี่ยตัวลุเมียเออเช่นมาจันว่าไอ้ลูกตัวลูกจันว่าไม่ยาวที่ลูกเนี่ยตัวตัวลูกจันว่าลูกเนี่ยคิวไม่ยาวไหนอ่ะพี่มึงกันที่มึงกันจูบกันมีอะไรสักจันว่าไอ้ฮะพี่เจ้าเนี่ยมาวิมานลูกพี่สูรไม่ยาวเลยสุดเนี่ยส่วนจันว่าเสียสักตัวไม่คิดอ่ะตัวลูกไม่ยาวสักเอาจ้าพี่เจ้าเนี่ยที่พี่อะไรจันว่ายี่สิบดาวเราเนี่ยเชียร์ยาวสักจ้าจะบอกนู้นละจันว่าพี่เจ้ามาดีเลยก็มีไอ้รูตัวจะเล่นเฉยมาจันโอ้ฮะคิดว่าเหรอจันโอ้ฮะเพื่อนเรดูมุสีนั่งงานอยู่ตัวจามะแล้วชีเราไม่บีบีในอยู่แบบเห็นไหมไม่รู้บลูตัวจามาเลยบ้านเนี่ยตัวจามาเลยก็มีคือตัวเมื่อสวยมั้งอารู้ว่าเบี้ยเส้นเบี้ยเนี่ยยาวนี่เราส่งมาละเลี้ยมาละชีมาละเปล่ายาวนี่เปล่ามันขี้เปล่านี่เปล่าขี้เปล่านี่ตัวนี้เราไหนไปเลยตัวเราเว้ยนั่นสิจังใครไปเลยสุดโลกไทยสุดอะไรตัวนี้แล้วนั่นไงพูดสิเลยตัวนี้เว้ยยังไงสุดโลกเนี่ยจะได้โลกจ้ะชาคิสัยจ้าวทีเดียวมาเอ็นจูรีวันนี้ลุงพูดสิเลยไปตัดตัดไปเนาะตัวนี้จะได้ขัดจ้ะฉะนั้นไอ้มาเนาะฉะนั้นว่าดีแม่เลี้ยงก็คิดว่าได้ขัดจ้ะฉะนั้นก็พยายามก็เอาอย่างเลยได้มีเนี่ยขัดจ้ะไอ้เก็บยาเลี้ยวจันทร์เนาะยาบุระขี้เดือดปีชายที่เก็บยาเลยป่าตาพยานในเทมาป่าวัดเก็บยาเลี้ยวทุกป่าไปที่เก็บยาเลี้ยวอยู่ชิ้นชิ้นเลยยี่ท่าแบบเนี่ยติชิ้นนั้นจุดเดียวจะมาป่าวัดจันทร์เนาะมันมันเลี้ยวปีตัวเบี้ยวเนี่ยชิ้นนั้นเลยยาวเลยเนาะยาบุระขี้เดือด
အစုံယထာအဆံယထာခီးသွားမဲ့သူဘူတာမာစုလူပြွယ်အောင်ကုံမကုံနိုင်အစုံမန္တလေးအဆံမြကြီးနာဘယ်ထားနဲ့ဘယ်ခီးသွားမှာလဲနီနီနာလားမြကြီးနာတက်မလားအလံဝေဝေမန္တလေးစင်မလားမရေမရာမတီမချာစိတ်ပြာများကြားဘူးတာမိုးညင်းမိုးမလင်းနှမ်းရွာစေမသေးခွဲမီဝီစီအမှုတ်ယထာလှုပ်ငုတ်တုတ်တွေ့ဝေမိုးမချုပ်မီဖြေရှားကဲခရီးစဉ်မရှိခရီးမတွင်နိုင်အတွေးစင်စင်ထားနောက်ယထာရှိသေးတယ်နော်ဒါပဲမြတ်ဆံမလားစုံမလားရန်လေကောင်မကြီးတော့ကန့်လန့်လုံနေတယ်အခုချိန်မှာပြဿနာဘောင်းလုံးနဲ့ပြဿနာမူကြီးရွာနေချင်းဖြစ်နေပြီရခိုင်ကိစ္စဗုဒ္ဓဘာသာကိစ္စလက်ဘရောင်းကိစ္စဟာကျောင်းသားတွေအခုထားပြတဲ့ကိစ္စအလုံးမကြီးကိစ္စအမြင့်ဆုံးကိစ္စဘာကိစ္စကိစ္စရများနေကဲမင်းတို့ဘယ်တိုင်းသွားမလားနီးတဲ့မြကြီးနာကအဆန်ခီးရမောင်ဝေးရဲ့အဆုံခီးရတော့မန်းလေးကတော့ဝေးရယ်ဘယ်လိုသွားမလဲဘယ်သွားမလဲသူ့မှာပတ်ဝန်းကျင်ရဲ့ဟိုနိုင်ငံကြီးရိုက်ခတ်မှုတွေဆိုရက်မိုးရလည်းရွာနေပြီမိုးရကဒီမှာကျွန်မကကန်ဆိုးမသွားရမိုးလိုက်လို့ရဆိုသောမျိုးလေးကိုကျွန်တော်ပြင်လို့မိုးရရွာနေပြီရထထွက်တော့မယ်သူ့ချိန်ချိန်သူရထထွက်တယ်မထွက်ချင်လို့မရဝီစီယာမှုန်နေရထလည်းလှုပ်နေစဉ်းစားငါတို့ဘယ်လမ်းဘယ်ရှိနေဒီတိုင်းသွားမလို့ဒီတိုင်းကိုသွားလိုက်မသွားလို့ရှိရင်မရဘူးနောက်ထားလာတော့မယ်နောက်ကထားရင်တက်လာကိုချင်းမှာကိုဒီဘူရနေထွက်ကိုထွက်ရဒါကိုပြန်လို့ကြားဘူးတာခီးတယ်ဆိုပြီးတော့ကျွန်တော်ဒီကြပြလေးတစ်ပုဒ်ကိုကျွန်တော်ရေးမိတာပါအဲ့တော့ခုနှစ်နာရီလဲကျော်သွားပြီဆိုတော့နောက်ထပ်ကြပြလေးနှစ်ပုဒ်လောက်ကျွန်တော်ပြောပြီးကျွန်တော်ဒီကိုချုပ်ပါမယ်ချိန်လေးတူနေဒီလောက်ဆိုလို့ရှိရင်လဲဟိုပြောရပြောရပြောရနားထောင်နေပြောရညောင်းနေညားတယ်เนาะဒါကျွန်တော်ကရည်ရံမောဆိုင်လည်းမပါဘူးဒီတိုင်းပဲကျွန်တော်ပြောရဆူရသူတွေနဲ့ရွတ်ဖတ်ပြသွားတာကိုကြပြားကိုကျွန်တော်စိတ်ဝင်စားအောင်ဖြစ်ချင်လာအောင်တော့ကျွန်တော်တက်ထိုင်မှကြိုးစားကြည့်တဲ့အပိုင်းပါနော်အားလုံးအားပေးတော့ဟောဖြစ်ပါတယ်အရေးကြီးတဲ့ကြပြားဘုကပြောမိတင်ကြတာအလင်းကတင်ကြတာအလင်းကခုနကျွန်တော်ပြောလိုပဲတင်ကြီးဒါဆိုတာကအမတ်တညာအလင်းငါဆိုတာတရားရှင်ချင်းနော်အဲပါဠိစကားကြီးပါနော်ဒီကြပြားလေးကြီးကကတ္တဝီဒီမဂ္ဂဇင်းဖာကန်ထုတ်တယ်ပါ2010ဇန်နဝါရီလမှာထွက်တယ်စာအုပ်မှာပါခဲ့တာဒါကတ္တဝီမဂ္ဂဇင်းကမိခင်ဖခင်မေတ္တာဘွဲ့တွေအတွက်တောင်းတဲ့ထုတ်ဝေတဲ့မဂ္ဂင်းစာဖြစ်ပါတယ်အဲ့တော့ကျွန်တော်မိခင်ဖခင်ကြောင့်ကြောင့်ရေဖို့ကြောင့်စဉ်းစားပါတယ်ဟာမြင်းမတော်ဦးမကကျူးသောမိဘမြစ်တာရေးကြပြီကျွန်တော်ရှိရမနေတော့ပါဘူးစွမ်းရည်ပမာမိမြစ်တာမနေတော့ဘူးမိခင်အမေဟုတ်ပြီကို့အမွေဖွားတဲ့လူကို့အမေပေါ့ကို့မိခင်ဒါလည်းမှန်တယ်ဒီလိုပဲမြင်းမတော်တို့အစမ်းရေလိုစိတ်ဆန်းရေလိုမိတယ်လို့ဖွဲ့ကြတာပေါ့ဒီအချိန်မှာကျွန်တော်တို့နိုင်ငံမှာဒီမိုစီခေါင်းဆောင်ဒေါ်ဆန်းစုကြီးပေါ်လာတယ်။အာငင်းလို့မရတဲ့အချက်နော်ပေါ်လာတဲ့ခါကျဒီနှစ်ခေတ်လူငယ်တွေကအမေစုအမေစုအမေစုဟာဟာဒါအမေလို့သူခေါ်တာပါဒါသူတို့မိခင်လို့ချစ်မြတ်လို့လုံးလို့သူခေါ်ကြတာပဲသူတို့ဘာဘာတိတိမတိနိုင်ငံတိတိမတိဒေါ်ဆန်းစုကြီးပါသူတို့အောင်ဆန်းစုကြီးသူတို့ချစ်တယ်ဝင်းရံကြတယ်အမေစုလို့ခေါ်တယ်အဲ့အချိန်မှာကျတော့ဒီပြားလေးရေးကျင်တယ်ပေါ့ဒါအမေဘွက်မိကမြစ်တာဘွက်အမေဆိုတာအဲ့ဒီလိုပဲဆိုင်မှာမိမိတန်နဲ့ဘာနဲ့ပြီးကြမလားတခြားကိစ္စရှိသေးလားကျွန်တော်နမိတ်ပုံလေးရှင်းကြည့်ကျွန်တော်နောက်ပြီးကကြပြားဖတ်ပြပြီးကျွန်တော်နည်းနည်းကျွန်တော်ရေးပြတဲ့ခံစားချက်လေးကျွန်တော်ရှင်းပြကြည့်မယ်နော်တင်ကြတာအလင်းကတောအုပ်တောင်တန်းစမ်းကြောင်မူဆက်ပွင့်ပန်းပွင့်ရဲလိုက်မိပြလိုက်သမုတ်တရားကြဲတရားလာမင်း
sát chào là con gì nghe liền mông đây mí lòng biển này nằm bay bông mí gì tinh ghi ra mí gì anh ngà mí tôi đi vào đi cái bia này bà lập bia này thay mà bà vào lại cái bia ấy đó cho nó à mí u tinh ghi ra biểu giá nằm bay bông biểu giá anh ngà sinh giá là mí gì nhưng mà sao mí ha đau gì chứ mí ha đau nè chứ mí biết ra thì đâu đâu nãy lu chim mà để chế biến này sinh sôi để làm sao này là gì? Sao đó nó nói rồi sang cháu mua sắm quần sang cháu đi lu lấy im nhà này mua sắm quần lu lấy im nhà này ngài lu bảo mà để bảo xin để bảo xin trả ha cái này sao đó vậy? Không biết bán quần gì đấy nó ngài lu đuổi em đi à khán giả chỉ lu biết đấy nó bán quần này thì sau thay gì đấy lu về nó thế lu đấy cho nó khán giả lu vậy chế đại là làm gì? Đã chú chú biểu làm gì? Ngài lu liên bì đấy ngài lu im nhà chính lu bì đấy ngài lu làm bia lu bì đấy giờ sát chào là câu này ngài lu chơi rồi nên ra sát chào là gì vậy? Chim nhá chế biến này câu người gì lu chế biến vào việc đấy thì lu thấy khán giả u cho nó khuya cho nó khán giả cái trong sáng suốt gì này biểu lại luôn thì về cô ấy anh mới vừa đi lu khán giả luôn cho nó hồ lu quá quá đi chín lưu cho nó vào biểu diễn làm một phần nó cho nó biểu diễn để biết thì lu thấy khán giả cho nó mía cho nó được biết đại biểu rồi, cho nó sao đại biểu rồi, cho dân biểu rồi, mình cả quay biểu rồi, nó, cho nó biết gì à, thì vô mới xí được rồi, đó, hồ, cái phía xa chỗ đó, hồ, tuổi vay trên này nè, cho nó à, mấy chiếc vô mới cho, lẻ biểu lại được vô mới rồi, nó, rồi đấy, cái phải rồi đấy, dạ, có mi, người này mông đai, mi đồng biển này, ha, người này lúc khát, mông đai này tách khát, mi đồng nhà bao quê à. Thì ở đây chứ đó, khi nào khi ở chỗ nào bia cái này, nếu mấy bọn này tính cái đại này, linh sinh thái đại này, thì ở đây nên sáng chim mới tốt nhất đấy. Hả, bây giờ là đi nhà đi chơi mà chỗ nào, ta trong phòng chỉ có ai đó sẽ ăn ăn chín cái cơm đó, người nào mông này là mì đông tách khai cái bộ cơm, đi nhà mà chỗ nào làm, ta mì cái này chỗ nào này, khi nào nhà du cá quế tách khai cái đó mì đó đông như vậy, ta nó khoa thì bề này, cái bây giờ phát đi, cái này bảo mà mua đi bia. Tui lu sinh chân lu giả lệ xuất cho cháu cho nó biểu diễn này đi về ba, ai đó cho nó đi lưu lại cả cháu cho nó lấy hoa khu chim mà giàu này cả cho nó siêu miêu mà nó giả lệ cháu nhà đi, nó cho nên ngày ta chân này nó khi mình chơi này ngày phi chân này, cái người bây giờ ý chân phi chân này nó bây giờ ai siêu ai lấy hoa phi chân này nhân chân này cho giả lệ chân này, nó ta cho nó sản lao ai chim mà cho nó ý ra cho bà bì. Ê cái bà lì à, bà lạp bà nè thê mà lè bà bà lè, khu, nó thô ô mê lù bìo lè, xa, chi nhàn sưu lì à, kà chinh bì nè mẹ kà dinh mà lè, ý ra bà lè, ê mẹ bùi mạ tà, cho nó, ê mẹ đi vù, cho nó phí chinh ê mẹ đi, cho nó mẹ tà ê mẹ đi vù, cho nó mạ tà, tiên thà lè, cái bà lì bà, nó. Em mới quên mặt đàn nó. Mahanadi, Iyawri ma, Piro jiri yi chu, Seni u, mau thà dù. Iyawri là niye ni, chẳng phải. Bokpa zagwami, mi vang vi, mi lòng bọc quê lưu à la. Bokpa mi di lòng, chẳng nói cái bài này mà chẳng nói bọc quê lại bài. Bokpa, tại quá mi, mi bán vì mi đi lòng, mi lòng bọc quê lưu bà là. Giờ khai yếu mà, bà gô yếu mà, xin yếu mà, bán yếu mà đại nhà yếu đi bán chế lưu. Mà ta nhìn tình hà lạc vô chân lô, xô lưu chân lô, đi bài lưu chân lô, thay bì lạc đá bà. Gó rà mà, bốc đá miá xóa. Giờ rà nà bông nì bì rò mà, tăng gà miá xóa nè, xông ăn chua lưu, cho xê gù bà. Còn mà bố ra miếng xóa hả, bây giờ mà sẵn đó bà bì. Tại mẹ tôi ở lúc tuyệt tạo nà rồi nè, thông gà nì rè. Giả nà bông nì bì rò, mà xóa chân nà, nhìn chân nì nè, xì à mẹ xóa rè, bố mì nè chân nà, tì hào. Bài lưu, thê chì rè, bố mì bà, tà tăng à, tù, yên hà bò lì. Mà hà yàng gò,
兰州兰国米别来的丹西路米别来的兰州兰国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 兰州兰国米别来的兰州兰国米别来的兰州兰国又要特别吧？那哈咯，就那那没本领，不到国道，到庙高边，基站一条线，可以走嘛？当年大一年，不热闹，俺们退，那是也不拍，咱接苦的呢，可咋来的？那片嘛，卡卡布拉西，密码比民族，连碰一个都退。把他们弄得好得起没他就能用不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